my first question is about the quite hot news about amending the constitution. So NLD offered to form a joint committee for amending the constitution very recently. So it seemed quite abrupt. But did you know about this proposal beforehand? And do you agree with this procedure by NLD? And do you agree with amending the constitution? And so when is the best timing for amending? Through the committee, we have been saying somewhere that the general တို့တော့လည်းပဲခြေကအုပ်တွေပြင်ဆင်နေပတ်သက်ပြီးကျွန်တော်မကြာခဏပြောကြတာရှိတယ်အဲကျွန်တော်တို့အခြေခံအုပ်စုတွေကတော့တချို့ဟာတွေမှာလည်းပြင်ဆင်သင့်တဲ့ချိန်ချိန်ပြင်ရလိမ့်မယ်ပြင်ဆင်ရမယ့်အကြောင်းအရာတွေလည်းရှိပါတယ်ဘာလို့ဆိုတော့အခုတည်းကျွန်တော်တို့ကတိုင်းသားတဲ့နိုင်ငံအဖွဲ့အစည်းတွေနဲ့ငြင်းငြင်းဆွေးနွေးပွဲတွေလုပ်နေတော့တိုင်းသားတဲ့နိုင်ငံအဖွဲ့အစည်းတွေကနေပြီးတော့တောင်း
ကျွန်တော်တို့ဒါတိုင်းပြည်တဲ့ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ဘယ်လိုဖြစ်ဖြစ်ကျွန်တော်တို့ပြင်ပေးရမှာဖြစ်ပါတယ်။ဒီနေရာမှာတော့25% of parliament is now occupied by the army, and a person who has foreign family members cannot become president, and some international community is pointing this is not democratic. So do you think these policies should be amended in the future? 25 ကျွန်တော်တို့ကအခက်အခဲတွေအများကြီးဖြစ်တာနေရတာရှိတယ်။ဒါကြောင့်ကျွန်တော်တို့သွားနေတဲ့ပါတီစိုဒီမိုကရေစီနိုင်ငံကြောင်းဒီညီညီဖြစ်ဖို့တဲ့လိုပါတယ်။အခုလာလွှတ်တော်မှာပြောဆိုတော့ဒုက္ကိုင်နေတဲ့ဆွေးနွေးနေတဲ့အကြောင်းအရာတွေနောက်အုပ်ချုပ်ရေးမှုတွေထားတဲ့အာဏာပတ်တွေပြီးတော့ပြောခဲ့တာ။ဒါကိုစစ်ချင်းပြင်ဖို့ခါတွေမှာထက်သွင်းစဉ်းစားတဲ့အချက်ဆိုပြီးကျွန်တော်ပြောခဲ့တာရှိတယ်
ကျွန်တော်တို့ထောက်ကလေးဆယ်ရှိကတို့တိုင်းရတော့အဲကိုလိုနီဖြစ်တဲ့ကာလအတွင်းမှာကျွန်တော်တို့တိုင်းပြည်ခံစားခဲ့တဲ့အားတွေတော်တော်စုစုဝါးဝါးဖြစ်ခဲ့တော့ကျွန်တော်တို့ဒီလူ့ရရပ်ဖို့လေမရာကြီးကျွန်တော်ကြိုးစားခဲ့တယ်ခင်ဗျတို့ဂျပန်နိုင်ငံကဒါကူညီတွေယူခဲ့တာအရှိပါအဲ့တော့ဒီမှာလေဒီနိုင်ငံတော်ရဲ့လူ့ရည်နဲ့အချိုးချာအာဏာကိုထိပါစေမဲ့ဒီလူ့ရည်တွေကိုလုံးဆောင်နိုင်
တထဲမှာပဲရှိဖို့တို့တယ်ဒီမှာနိုင်ငံသူနိုင်ငံသားတွေတိုင်းရင်းသားတွေတထဲမှာရှိဖို့တို့တယ်ဒါကြောင့်လေဒါပတ်ပတ်တဲ့ရောခုနတမားရဲ့အတွေ့အကြုံရပါဘူး
ကျွန်တော်တို့ထားခြင်းဖြစ်ပါတယ်သူပုဂ္ဂိုလ်တူတူတောင်းဆိုရည်ရွယ်လို့တောင်မဟုတ်ပါဘူးကျွန်တော်နိုင်ငံနေမှာတော့သူတို့နိုင်ငံနဲ့စီလိုဆတဲ့ဥပဒေတော့သူတို့ပြတ်ထားမှာပေါ့ဒါတည်းတချို့နိုင်ငံနေမှာရှိပါတယ်ကျွန်တော်တို့နိုင်ငံရဲ့အခြေအနေကတော့ကျွန်တော်တို့တရှိဒီတိုင်းပြတ်ထားတာကအကောင်းဆုံးလို့ကျွန်တော်ယူဆရတဲ့အကြောင်းဒါကိုတော့ကျွန်တော်တို့ဒီကမူဝါဒတစ်ခုနေနဲ့လောက်ကန
Rakhine, the huge Rakhine issue in 2017 is because of the insurgent by Muslim radicals. And some people intentionally missed this point and just criticizing the Myanmar government, Myanmar army. And I think it's not fair. So my intention is to know the truth of this issue and transfer your voice and the actual situation to Japanese readers. But in reality, the international community, including UN, is harshly criticizing you, the army, and the government due to the persecution of Muslim people. Actually, over 700,000 people living in this country fled to Bangladesh. So what kind of feeling do you have for the refugees? And the ICC, International Criminal Court, is reportedly preparing for prosecute you and other military executives. So what do you think of the international community's opinion? ကိုလိုနီပြကာလအနေပြီးတော့တရှိကာလတွေမှာဖြစ်စဉ်အများကြီးရှိတယ်ဖြစ်စဉ်တွေအများကြီးရှိတယ်လက်လမ်းပြီးပြီးတော့မှာဟိုခိုင်ရုံမှာနိုင်ငံသားတွေဟာဥပဒေကမှာမရှိတာမရှိပါတို့တော့ပြောမယ်ဆိုတော့အများကြီးရှိတယ်တော့အဲ့မှာဒီသက်ကတိုင်းသားတွေကဒူနေစုဖြစ်ပြီးတော့ ဘင်္ဂလားဒေ့ရှ်နိုင်ငံသားကိုကျွန်တော်ပြောတာမဟုတ်ဘင်္ဂလားဒေသလာတဲ့လူဘင်္ဂလီတွေကဒေသကလူတွေကိုအနိုင်ကျင့်တတ်ဖြတ်တာတွေအများကြီးရှိတယ်အဲ့တော့နောက်တစ်ခါလက်နက်ကန်အကြမ်းဖက်မှုနဲ့ရဲစခန်းတွေကိုရောက်စီးနီးတိုက်ခိုက်တာတွေဖြစ်ခဲ့တယ်ဒီဒေသကတိုင်းဒေသတတ်တာရှိတယ်ဒေသကဒေသမှာရှိတဲ့လုံခြုံရေးတာဝန်ထမ်းဆောင်တဲ့လူတွေကိုဝင်ရောက်စီးနီးတိုက်ခိုက်တာတွေရှိတယ်
jui tangan tangan itu tak kaya dah. Jenaruh di dalam lapai cina itu meja. Tangan dah itu lagi dua. Anak cina tak faham dah lapai cina itu meja. Dah orang belum berpikir kaku ya. Kaku di sini kaku di sini. Di sini orang meluang, orang luang, biang luang macam tu masih. Dah orang dah security ya, dah boleh. Eh orang puna dah langsung nak rasa kau ni pesen cina macam tu je ni. Jenaruh dah pesen mah di pikir dia. Jadi masuk tu je. Dua, dua bau lingga cawaya lah. Ni datang lah, datang bau macam nasi di tu dia. Dua bau nasi esok lah si dia. Lepas itu sekarang tu, dah tak kaya dah. Dah cewa tu tak kaya dah. Ya, terus suah bah. Tadi jono luah, kolon ni siap. So nasi si tua lu dah kamera boleh. Dua leh dua dia pesen ni, tadi tharun leh biar. Kalau dah lu kau kau kugam bau ni, kau lu bau ni. Kau lu, nama itu lu tak kaya mu kau am. Bukan Muslim, maka awak Muslim. Kau tanya hari le, kau terima. Emak sih lumba, apa dah kau hendak terima? Kalau lesen kah mak bawa, beruma macam mana? Dah roh jono roda, tumbang muda luar ni. Di mana, kuna pengeli tujuan ibu, tak
ERSC ဖွဲ့တယ်နောက်ကနေပြီးတော့ဟိုဘောပါဖို့မရှိသေးဘူးသူတို့ဖီဒီယိုမှတ်တမ်းနေတယ်ကျွန်တော်တို့ရှိတယ်အဲ့တော့ဒီလိုလက်နဲ့ကင်ထားတယ်မှာလဲဒုတိယဓာတ်တွေပါတယ်လက်လိုဘုံတွေပါတယ်တဏှတ်တွေပါတယ်ဆိုတော့ဒါတွေကအကုန်လုံးလူသေးစင်းနဲ့ဟာတွေပဲဖြစ်တော့သေးစင်းနဲ့ဟာဟုတ်တော့ကျွန်တော်တို့ကဒီတိုင်းဟလာခေါင်းခံလို့တော့မရဘူးဆိုတာတွေလည်းခင်ဗျားသဘောပေါက်ပါလိမ့်မယ်အဲ့တော့ဒါ
tawon shi de lu de chano ru thain thain mu pwe ma a ne lo yee yu da le shi da bo a di ma le khamya kuna me de tha ma lu khun thain law khapak go pye de so pi lo pyo da bo na le khun thain so da tu lo wa lo pyo de kain kana bo le chano ru shi ma le te tya mu ni thain ne lu de sin kao khan da shi ba de le shi jan ne de lu de chano ru sin kao khan da shi le di ya de different lo da lo shi yin mi ma nang ga di ya de pyo da de lu de bo ai nya ma le Bangladesh ဘက်ကိုပြေးတဲ့လူတွေရှိတယ်လို့ပင်လယ်လမ်းကြောင်းနေပြီးတော့အောက်ကိုထွက်ပြေးတဲ့လူတွေရှိမယ်အကြောင်းမျိုးမျိုးနဲ့ဒီနေရာတခြားဒေသတွေကိုသွားရပြင်ရှိနေမှာဒါကြောင့်ဒီဖေကတော့မဟုတ်ဘူးဆိုတော့ကျွန်တော်ပြောလို့အဲ့တော့ဒီမှာလေသူတို့ကခုနသိန်းဆိုပေမဲ့ဒီလူတွေကဟိုသူတို့မြန်မာနိုင်ငံဗတ်နိုင်ငံသားတွေဆိုပြီးတော့တစ်ထပ်ပြောလို့လည်းမရအောင်ကျွန်တော်တို့ဒီလူတွေဘာလို့မှစစ်ဆေးလို့မရသေးဘူးဒါစစ်ဆေးဖို့တာဝန်ရှိတယ်အဲ့တော့ကျွန်တော်တို့အဲ့ဒါစစ်ဖို့လည်းကျွန်တော်တို့စစ်ပြီးလက်ခံဖို့ကျွန်တော်ပြောရတာရှိတယ်အဲ့တော့ဒီလူတွေကလည်းအဲ့ဒါသူတို့ပြီးရတဲ့အကြောင်းကိုပြောတဲ့ခါကျရင်လေသူတို့တနာအောင်ပြောမှာပေါ့သူတို့ဘင်္ဂလားဒေ့ရှ်ပါနေရတော့ပျော်လို့လာတယ်ဆိုပြီးတော့ဘယ်သူကပြောမလဲမပြောနိုင်ဘူးအဲ့တော့သူတို့နှိမ့်ဆက်ညှဉ်းပန်းလို့ဆိုပြီးတော့အဖြေပဲသူတို့ပေးမှာသူဆင်းရဲဒုက္ခရောက်တယ်လို့လာတယ်လို့သူတို့ပြောမှာဒီဒီပုံမှာရတဲ့သတင်းပုံမူတည်ပြီးတော့ဒါပြီးတော့ရှားယူတဲ့သတင်းဌာနတွေတောင်းပို့လို့ရစုံသားလေ့လာတဲ့သူတွေကိုသူတို့ဒါတွေသူပြေးတာဖြစ်မှာနောက်ကဒီကြားထဲမှာလေဒီနေဆက်ဒေတာကိုကြော်ပြီးတော့มาတွားတဲ့လူတွေရှိတယ်။အဲ့ဒါတွေကိုကျွန်တော်တို့ကအုတ်ချုပ်ကြီးမှာတာဝန်ရှိတယ်ပြည်တော်စုဝင်ကြီးဝန်ကြီးချုပ်ဒေတာဟာဝန်ကြီးချုပ်နောက်တစ်ခါတပ်မတော်ဟာနဲ့ဒုံကျွေးကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကကျွန်တော်တို့တားတယ်။ခဲတို့မတော်ပါနဲ့။ဒီမှာမှပြီးမှနေပါပါညာပြောတာလေမရဘူးသူတို့တွားมาပဲသူဆိုတယ်။သူကောင်းကောင်းမွန်တွားတာပဲကြောက်နိုင်ပြီးပြေးတာမဟုတ်ဘူး။နေတဲ့စိတ်ပါလို့ပြေးတာမဟုတ်ဘူး။သူတို့ဆွေးပူမှမူဆွေးပူမှမူတစ်ခုကြောင့်သူတို့တွားတယ်ဆိုတော့ဒါဖြစ်နိုင်တယ်ဒါတော့တိုးတော်လည်းပဲအဲ့ဒါကျွန်တော်တို့သူလုံကြွေးအကောင်းလုံရှိတဲ့အခြေအနေမျိုးတော့မှသူတို့သွားတယ်ဆိုတာကအဲသူတို့မှာတော်တော်ကြီးဖိအားတွေရှိနေတဲ့ဘောတွေကျွန်တော်တို့သွားတည်တယ်။အဲ့ဖိအားပါတယ်။ကိုဘက်ကသူတို့ရဲ့ဆွေမျိုးတွေနဲ့အဲ့ဒါသူတို့ကတွေ့ချင်တာလည်းပါမှာပေါ့။နောက်တော့ကနောက်ကနေပြီးအကြောက်တရားဖြစ်အောင်ပါမှာ။နောက်တစ်ခုကတခြားတနေရောင်သွားဖို့တယ်ပေါ့။ဘူးဆိုရရေးကြီးရမျက်နှာသွားတဲ့ဘောပဲ။အဲ့တော့သူတို့ဒီတဲ့ပူပြီးကောင်းတဲ့နေရောင်သူသွားဖို့ကြိုးစားတာဖြစ်မှာ။မြမပြီးပါတော့သူတို့လူကန်စားတာလို့မြောင်သူတို့ဒီသူတို့နေတဲ့နေရာမှာလောက်ကဆောက်တော့တာကျွန်တော်တို့ဘာမှမပြောသူတို့ကိုကျွန်တော်တို့ကဥပဒေနဲ့စစ်ဆေးပြီးတဲ့အချိန်မှာအဲသူတို့ပြီးထိုင်တဲ့နိုင်ငံသားနဲ့ပတ်သက်တဲ့အခွင့်အရေးတွေပေးလာတဲ့အချိန်ကျရင်သူတို့လုပ်လို့ရတယ်ကျွန်တော်တို့ဘာမှကြောပြဿနာမရှိဘူးမွတ်စလင်ဆိုပြီးတော့ကျွန်တော်တို့ပြောတာကျွန်တော်မြန်မာနိုင်ငံမွတ်စလင်လူ့ရဲ့400ခန့်လုံးကျော်900ခန့်လုံးလောက်ကမွတ်စလင်တွေဖြစ်ပါအစ္စလာမ်ကူးကွယ်တဲ့လူဖြစ်တယ်တနင်္ဂနွေလုံးမှာရှိတယ်မွတ်စလင်တွေဒီလူတွေကတော့ကျွန်တော်တို့စစ်ဆေးလို့များသေးတဲ့လူတွေသာဖြစ်တယ်စစ်ဆေးလို့ရတဲ့အခါကျလို့ရှိရင်လည်းကျွန်တော်တို့ကသူတို့ကိုပေးသည့်ပေးထားတဲ့အဆင့်နဲ့ညီတဲ့ဟာတွေကျွန်တော်တို့သူရမှာဖြစ်တာပေါ့ဒါကိုနားမလဲပဲနဲ့ဆွဆွကျမျိုးလို့လုပ်တာပေါ့ကျွန်တော်တို့မလုပ်တယ်အဲ့ဥပမာပြန် ethnic cleaning လုပ်တယ်ပေါ့ဗျာအစာမင်းတူတူပြောတာပေါ့ဒါကနာ ICC ကတော့ဘာလို့ဆွဆွတာလည်းရှိတာပေါ့ကျွန်တော် ICC ဖုံမို့ကျွန်တော်ဘာမှ ICC နဲ့ပတ်သက်တိုင်းနေစာအကြောင်းလည်းမရှိဘူးနော်ဒါသူကသူပြောရံပြောပြီဆိုကျွန်တော်တို့လည်းကျွန်တော်ကိုယ့်နိုင်ငံရဲ့ sovereignty ပဲကျွန်တော်တို့သွားတာပဲကျွန်တော်တို့ sovereignty ရှိတယ်ကျွန်တော်တို့ကလာပြီးတော့ဗာပြီးတော့ချင်းချောက်လို့လည်းမရဘူးနော်အဲ့တော့ဆိုလိုချင်တာကတော့ဥပဒေနဲ့ညီကျွန်တော်တို့ပြောပါကျွန်တော်တို့ဥပဒေနဲ့ညီလုပ်ပေးတယ်ကျွန်တော်တို့ဘက်ကဥပဒေနဲ့မညီဘူးဆိုရင်လည်းကျွန်တော်တို့ပြောပြလို့ရတယ်ဟာအဲ့တော့ဆိုတော့မဟုတ်ဘူးအဲ့တော့သူတို့ဘက်ကအမြင်နဲ့ကိုယ့်ဘက်ကအမြင်နဲ့ကျွန်တော်တို့ပြောမှာဒါပေမဲ့နိုင်ငံတစ်ခုရဲ့ဥပဒေကတော့သူ့နိုင်ငံမှာအာဏာရှိရတက်ရအောင်သူများနိုင်ငံဥပဒေလာပြီးကျွန်တော်တို့လာပြီးတော့ခင်ဗျာသူတို့နိုင်ငံဥပဒေတိုက်နိုင်မယ်သူတို့ရဲ့စီကောင်တိုက်နိုင်မယ်လာပြောလို့မရဒါကျွန်တော်တို့ရဲ့ချုပ်ချာအာဏာပဲလေမဟုတ်ဘူးလားဒါပဲဘယ်နိုင်ငံမှလက်မခံဘူးဒီကိစ္စဒါကြောင့်ကဲ ICC ကိုဘာလို့လာပြောရလဲဆိုတော့ကျွန်တော်တို့ ICC member မဟုတ်တဲ့အတွက်ကြောင့်ကျွန်တော်တက်နေစားအကြောင်းလည်းမရှိဘူးသို့တော့ဒါကလက်နေစားအကြောင်းမရှိဆိုတော့မျက်ကွယ်ပြုတာလည်းမဟုတ်ဘူးနိုင်ငံတကာနေပြီးတော့လက်သင့်ခံနေတဲ့ဖြစ်နိုင်တဲ့ဟာမျိုးဆိုရင်လည်းကျွန်တော်တို့နဲ့ကျွန်တော်တို့ရာနဲ့လက်သင့်ခံနေတဲ့အခြေအနေမရှိတဲ့ကြောင့်ကျွန်တော်လိုက်နာမှာဖြစ်ပါတယ်ကျွန်တော်တို့နဲ့တားဟာတာမဖြစ်တဲ့ဟာမျိုးလိုက်နာဖို့ဆိုတော့မဖြစ်နိုင်ဘူးဒီမှာလည်းတစ်ချက်ပြောချင်တာနိုင်ငံတကာနဲ့ပတ်သက်တဲ့စာချုပ်ဆရာတွေမှာတချို့လည်းတချို့နိုင်ငံတွေလက်မှတ်မထိုးဘူးမထိုးသို့တော်လည်းပဲလိုက်နာတာရှိတယ်သူတို့နိုင်ငံနဲ့ကိုက်ညီတဲ့အချက်ဆိုလိုက်နာပေးတယ်။တချို့နိုင်ငံတွေသူတို့နိုင်ငံနဲ့မကိုက်ညီရင်မလိုက်နာရဲရှိတယ်။
lemah tu mah, mah tu mah mahu. Daro, teripu am aceh aceh mah. Di ceri aru teru ne, aceh di aru di teru ne ngan dua lekan ne, aceh ni mesti le lemah mahu tu lah. Aku nombor mahu dah mahu cuci dia. Lain alu jari tu ne, lain ane le, tarakari kapabu am yahi si, yahi si tarre kamera tu balik. So I have already visited Cox Bazar refugee camp 5 times, and I have plenty of interviews. And I found that the testimonies of refugees, their words are gradually changing. So I think their testimonies are not totally true. I mean, all the testimonies are totally true. I don't think so. But on the other hand, Some refugees are insisting that they were raped, they were killed, something like that. And based on that issue, international community is criticizing the army and the government. So do you think all of the testimonies are fake or false? Or what kind of suffering they had? And can you accept those refugees coming into Myanmar again in the future? Oh, this year, the two people are two jetty. The two jetty, but the Marine Chin Khan, the Marine Chin Khan, the Marine Chin Khan, the Narukwa, the Kuni, Yahishi, the other good. But General Myanmar, Yiji Muya, Buddha Bada, the Tonda Senator. The Carole, Buddha Bada decided you got a she did to do. But let me come. Mereka mu arah mu lemakam. Tertolu, subhar eh subiru, dua hiji mu hat. Emana subhar eh dosong jelu tamat hat. Ada lagu makam mereka mu ni pada. Aima le, dah lujur pun dia lujur so lujur pun dia jono sudah memeri lima muda. Jono sini kane niara, sini kane niara dua. Pulang apa pun lagi, pulang apa pun. Tuda lewe. Susah ni jadi jual sahaja ubah tu kan, cuci hari tu, pilih apa pilih ni, tu kalau dia dia ni salah pilih ni mana, lama absolute jono mampu, cuci hari pilih ni, malah jadi anak dah pilih ni, dua dah dia pilih ni, arma mula pilih kong pilih ni, tu tu, tadi dia ni, jono lu tawaran ni ni, jono aje, elu mampu pun ni, lu tu tapi dekat jauh, sok dua lah, lu sura, lu mampir ni, kau แล้วรู้ว่าเลยทศวรรษจะมีมือถ้าเลยตัวมีมือเบี้ยวจ้าวเลยแต่ช่วงพอดีดีเป็นอะไรช่วยตัวมีมือได้ใช่ไหมจะเจนี่ได้ใช่ไหมดูแล้วรู้ว่าเต็งยันได้ใช่ไหมจะแท้แท้เบี้ยวนี่แล้วแท้แท้เบี้ยวนี่แล้วจะแท้แท้เบี้ยวนี่แล้วกูมาเลยถ้าไม่เบี้ยวเลยที่นี่มาเลยถ้าไม่เบี้ยวเลยที่นี่มาเลยถ้าไม่เบี้ยวเลยแต่ทำอยู่ดีตอนนี้เราขยันแล้วทำไม่ได้เลยตัวเบี้ยวแล้วแล้วเราเบี้ยวแล้วอาจารย์ยาเรียกูที่ปัจจุบันจะม
Pioba had a diamond to Biora. The two Pirator job, Paluma Kaima Mumishus are general tweet. I let me man and Anima, the city chamber, general tweet, Genoa, the Tamara City of Purio, a Japa City of Purio. No, that's the time only in a paru to a chamber, through the review meeting. The opposite to the media is the review meeting. Then you are my new bureau, then you are my new bureau. Then you are my people that I am out to meet the Pini bureau. Did I go release you a bureau as a caroma? Knock on you, the Chadi of any, Bioradoma, a general Atani, a general Jara, she tajong, a drutus to Jagaro, Roma kind of moon machine, and such a general bureau. Not to do piano, he gets out, General Rude Piana would that come to General Bupipari. Yamanangama detangated, they did to put piano in the solution. General Lakamu to daughter, I see. To the leve, a true Kurisana, she did Piame. People generally, so General Pinam, General Dora. But the Boruja, this is my Shiva, to the leve, General Ru, Lemakamuzaka, Kuman, a good lacani. Big day, that on Sashi, January, Lara of Crea, General, a sending Pibi to General Piorhari. No, General Tato, General Mamami, Nasatona Matibo, January Nasatona, Fever Nasatona, the Aiba, General Dambia. Sending people to General Bioga, Labalo Bioga, Emma, General Ru, Cinema Piu, Cinema Piu, so you go to Chamu Piano. Would Pamela, Malav, Malavan, and Shopper, Labe, Dubirole, Lamessis in Pietano, you live Chicago. I got General Lemacon with Zaga, a genial Emma Bioga, Woodemabio. Sinegana Lager, General Sinija, Sissi, that can be much of Bioga.
biar ni ya cahaya tu ada lecah lo guru pinjar aisyah. Tuh ada lucu itu lecah lo, tapi saya lucu apa sih dia? Tahu sih dia dua le, guru sih pinjar itu lah, lecah lo pialu. So di mana lecah lo kah di mana kah dapat juga mah, biar nama lo ni pada pialu, pialu form ni sih dia. Di form ni gua di dalamnya pialu pialu sih mah, form ni tu dalamnya macam lah ni tu dia. Nah, dekat gua lahir mu sana pialu pialu dia, Bengali, Hindu ni sih dia. Bengali Muslim mau, Islam mau, Bengali Hindu resi. Bengali malah Hindu Google ada lu, Muslim Islam Google ada lu sih dah. Hindu ni lagi ni pula, malu bu. Pasal lu malu dah, dan beza sih dah. Tapi usah, tasan ni turia ni dah itu tuh ni, turu ni lebih bawa tu. Turu dahau lama, mabeh. Turu dahia, dahia cedih senzam, cedih. Pasang le sih dah, cedih senzam.